America Levine Tita Mashide, Mira Shin Talon Pau Gue Mujang, Piamoni Ne Choi Ri Pantra Labi, Mira Nina Mashide Yarigo Ponglo and Dwake Bale. Mira Shin Pau Gue Mujang, Tita Kan Lukunia Te Songe B, Ayona Se Tanya Yashike Bale. Tita Kan Pidure Piao Songi Raja. တေဆုံးသူအခြေအတွက်များလာမှာကိုအစိုးရကစိုးရိမ်နေပါတယ်စပိန်လိုမီလီယံမီတောင်းလို့ခေါ်တဲ့ကွာတီမာလာနိုင်ငံကမီတောင်းဟာဆိုရင်တနင်္ဂနွေနေ့နေ့လည်ခင်းမတိုင်ခင်မှာပေါက်ကွဲခဲ့တာဖြစ်ပါတယ် ကျွန်တော်တို့အစိုးရဖွဲ့စီးပွားခေါ်ဖို့ဆုံးမခဲ့ပါတယ်ကျွန်တော်တို့အခုသမ္မတအိမ်တော်ကိုသွားပြီးရေးပေါ်ကြေညာချက်ထုတ်ပြန်သွားမှာပါကျွန်တော်တို့နိုင်ငံရဲ့ဥပဒေကိုအခြေခံပြီးရေးပေါ်ဗီရန်ရဲ့ဆိုင်ရာသတိပေးချက်တွေကိုအနေဆုံးပြည်နယ်သုံးခုကျင်းပသွားဖို့ကျွန်တော်ရုံးပါတယ်ကွာဒီမာလာတောင်ဘက်အလဲပိုင်းမှာရှိတဲ့အက်စကွန်တီလာမြို့ကမီးတောင်ပေါက်ကွဲတဲ့မြင်ကွင်းတွေမှ